I'm a player. Where Federal democracy belongs to the people. Federal democracy belongs to the people. Yeah, yeah, yeah. Yeah, little. What's on your mind? Go on, you. Just pump, just pump, just pump, just pump. That. Oh, man, solo, the dongyu, no, just no, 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 ရှိသည်ဒီလကရှိလကတောင်းရှင်းပါမြန်မာနိုင်ငံကလူကိုမတရားတပ်ဖြတ်တာတိုင်းပြည်ကိုမတရားအုပ်ချုပ်တာတိုင်းပြည်ကိုမတရားနှိပ်ချတာပညာရေးကိုလည်းနှိပ်ချက်အဖက်ဖက်မှာမတရားမတရားအထက်မှာလုပ်နေတဲ့မြေအောင်နိုင်ကိုကဲမင်းတို့ပြည်သူတွေကလိုလားပါသလားလိုလားပါဗျာကဲမင်းတို့ပြည်သူတွေကလိုလားပါသလားလိုလားပါဗျာကဲမြေအောင်နိုင်ကိုကျွန်တော်တို့တရားစီရင်ရေးခွင့်ပြုပါသလား